အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးလည်းမင်္ဂလာပါပြီးခဲ့တဲ့တစ်ပတ်က Midweek Feature ရှိသည့်တိုင်အောင်ဒါ Manchester City ရော Arsenal ရောအနိုင်ယူခဲ့တဲ့ Unai Emery အသင်းကအဝေးကွင်းရလက်ကောင်းတဲ့ဒါအဝေးကွင်းရလက်ရုံးကန်နေရသည့်တိုင်အောင်ဒီနေ့ပွဲမှာတော့သူတို့ကန်ဂျမာပိုင်းလဲသူတို့ဘက်မှာပူရှိခဲ့ပြီးတော့ Brentford ရဲ့အဝေးကွင်းမှာနိုင်သွားတယ်ဆိုတော့အခုကျွန်တော်တို့ Title Race မှာ Unai Emery ကိုထည့်စင်းစားဖို့အရန်စောသေးတယ်လို့ပြောလို့ရပေမဲ့ဒါပေမဲ့လက်ရှိအချိန်နေရဖီလာကတကယ်အရေးကြီးတဲ့အချိန်မှာတော်တော်လေးကောင်းလာတယ်။အာတစ်ဖက်ကိုတယောက်စီထုတ်ခံရတာမှန်တယ်။ဒါပေမဲ့ဆော့ဆော့စီတီထုတ်ခံရတဲ့ဒါ Brentford ရဲ့ကစားသမားကပဲဒီပွဲရဲ့အဆုံးဖြတ်ဖြစ်သွားတယ်။ဆိုတော့ဒီအခုလက်ရှိမှာဒီ Unai Emery thing ကတော့ရှင်းတယ်ဗျာ။ Cancelo မိုရီနိုရဲ့ Paul Torres ရဲ့ Diego Carlos ရဲ့ Konsa ရဲ့ထားတယ်။ကွင်းလယ်ကတော့ Warwick ကောင်းတဲ့ကစားသမားတွေကနေအခုသူတို့အနေငယ်ပြောင်းထားပြီးတော့မှ Jacob Ramsey ရဲ့ Matty Cash ရဲ့ John McGinn နဲ့ Kamara ထားပြီးတော့ Wiggin ရဲ့ Diaby ရဲ့ထားတယ်။အပြောင်းလဲအနေငယ်လှုပ်ထားတယ်ဒီနေရာမှာ Villa ဟာအဝေးကွင်းမှာရုန်းကန်ရတဲ့အတိုင်းအင်ရှင်အသင်း Brentford ရဲ့ pressure ပေးခြင်းကိုတောက်လျှောက်ခံရတာဒါပေမဲ့လည်းဒီခါလေးကျတော့ဘလုံးပွဲတစ်ပွဲမှာဆိုရင်ဗျာဟိုတနေ့က Liverpool ဆိုကြည့်လိုက် Aston Villa ဒီ Crystal Palace နဲ့ပွဲမှာတကယ်ကိုအကျိတ်နဲ့ကစားခဲ့ပြီးတော့မှအဲဒီ Crystal Palace ပေါ့လေနောက်ဆုံးမှာ Crystal Palace ရဲ့ Jordan AU ထုတ်ပယ်ခံရပြီးတဲ့အချိန်မှာပွဲက different game ဖြစ်သွားတယ်ဒီပုံစံပဲအင်ရှင်သင်းကအကိုအတွင်းနဲ့ Luis Porta ကိုအတွင်းနဲ့ไอ้ตะโกดเนี่ยอู้ส่องเนี่ยดุริยาใบมาแล้วตูมตากูมตาผิดเดถ้าผิดอ่ะรอวีลาก็ผิดอ่ะบ่เลยถ้าชั้นสีก็ใต้มากว่าได้ชั้นสีผิดไปได้เฉยมาไอ้มาดีทุบขันอ่ะบ่เลยอัสวีลาแบ็คก็ถ้าอตาที่ยาปุอวดก็60เนี่ย57นาทีมาบัมบีก็ไดยัดอินีเนี่ยวีอาร์เปลี่ยนจีไปได้เฉยมาทุบขันยาได้เฉยก็ซะพี่รอปวยอ่ะ different game တယောက်ထုတ်ခံရပြီးတဲ့အချိန်မှာ10ယောက်17ယောက်ကစားရတဲ့အတွက်ဗီလာရဲ့တိုက်စစ်ဆင်မှုကိုကြံ့ကြံ့ခံပိတ်ဆို့ကစားရင်းနဲ့ပဲဒါ Brentford ကနောက်ကျကိုပြီးရတယ်ပထမကိုကတော့ဒါဒီနေ့ပွဲမှာဒီ Lucas Digne ကိုကြော်ပြီးတော့နေရာပေးတဲ့ Everton Alex Moreno ကပထမခြေပါကိုကို Leon Bailey ပေးတာကနေတွင်းတယ်ပြီးတော့မှအနိုင်ကိုကိုတော့85မိနစ်မှာ Boubacar Kamara ပေးတာကနေ Oliver Kane တွင်းပြီးတော့နှစ်ကိုးဆက်တိုက်သွင်းသွားတယ်အဲ့နှစ်ကိုးကပဲနောက်ဘူဘာကမာရာပြီးကနေမှထုတ်ခံရတယ်တော့ဟိုဒီနေ့ပွဲကတော့အဝါကက်ကတော့ဗျာဒီတော့မတ်ဖရန့်ရဲ့အသင်းပါလေအဝါကက်ကစုစုပေါင်း1 2 3 4 5 6ကက်ဖြစ်တယ်ဟိုဘက်ကအဝါကက်5ကက်အနီကက်2ကက်အနီကက်ကတယောက်တစ်ဖက်စီတစ်ဖက်က6ကက်ဘရန်ဖို့က6ကက်ဗီလာက5ကက်နဲ့တကယ်ကိုပွဲကျန်တယ်ဒါပေမဲ့ကျွန်တော်ပြောချင်တာအက်စတွန်ဗီလာဟာကျွန်တော်တို့ title race မှာဒါထည့်စင်းစားရတော့မယ့်အခြေအနေမျိုးဖြစ်လာတော့ဗောလေဆိုတော့တပွဲတစ်လေဆိုရင်တော့ကြောင်းမဟုတ်ဘူးအခုကအက်စတွန်ဗီလာကအခုလက်ရှိမှာစက်တိုက်ကိုနိုင်တာမန်စီးတီးကိုနိုင်အာဆယ်ကိုနိုင်ထားပြီးတော့အခုနောက်ပိုင်းမှာဗီလာရဲ့ဖုံကဗျာဗီလာဟာအခုလောလောဆယ်ပရီးမီးယားလိ2023ခုနှစ်အတွင်းမှာ25ပွဲနိုင်တယ်ကလနာတစ်ခုတည်းအတွင်းမှာ2025အတွင်းမှာ25ပွဲနိုင်တာဟာဒါဟာကြောက်ခမန်းလိလိဖြစ်တယ်ဒါပရီးမီးယားလိသမိုင်းမှာလည်းဒါဒီ2023မှာအကောင်းဆုံးမှတ်တမ်းနဲ့ဒါစွမ်းဆောင်ထားသူအခုလက်ရှိနေထားရဒီ25ပွဲတော့2023တွင်မှာ82မှတ်ရတယ်အဲ့ချက်ကဗီလာကိုလုံးဝရှုတ်တွက်လို့ရမရတော့ဘူးအခုလက်ရှိနေထားရဗီလာကအခုလောလောဆယ်မှာဒါတကယ်ကိုအရေးသွေးကောင်းတယ်ယူရိုပါလိမှာလည်းအုပ်စုပထမမန်စီးတိုးလည်းနိုင်တယ်အာဆယ်ကိုလည်းနိုင်ထားတယ်ဒါသူတို့အသင်းကတော်တော်ရလက်ကောင်းထားတဲ့အချိန်မှာအခုလက်ရှိနေထားရတော့အက်စတွန်ဗီလာဟာ title race မို့တော့ top 4 race ကတော့ကောင်းကောင်းချဲလက်လုပ်နိုင်တယ်ဘလုံးပြေးပြတ်ပြောက်နေနေတယ်ထော်တန်ပြေးဒီ tournament ဖြစ်တယ် tournament တို့ man united တို့ chelsea တို့တခြားအသင်းကြီးတွေအပါအဝင်အပိတ်သက်တယောက်အနေနဲ့ဒါအခုလက်ရှိ aston villa အသင်းပေါ်ဘယ်လိုမြင်လဲ villa ကအခု spar ကွင်းသွားပြီးတော့လည်းနိုင်တယ် arsenal ကိုလည်းနိုင်တယ် man city ကိုလည်းနိုင်တယ်ဒါအသင်းကြီးတွေကိုရလက်ကောင်းထားတဲ့ aston villa နဲ့ unai emery drb မှာ champion league ဝင်ခွင့်မပြင်Champion race title race မှာ pressure ပေးနေလားကျွန်တော်တို့ဟိုလွန်ခဲ့တဲ့တနည်းဟို၄နှစ်၅နှစ်လောက်က Leicester City ဒီ champion ဖြစ်ပြီး Brandon Rodgers ကိုင်တဲ့အချိန်မှာ9ချိန်ဇက်တိုက်ရတယ်လို့မျိုး Villa ဟာဒီလိုပုံစံဖြစ်နေပြီဒါပေမဲ့ဒီ Villa ကဘယ်လောက်ထိသွားနိုင်လဲဒီ Villa ကိုရော title race ထဲမှာထည့်လို့ရလားအခုလောလောဆယ်မှာရောတကယ်ကို Villa ဟာကြောက်ဖို့ကောင်းတဲ့အသင်းဖြစ်နေပြီးတော့2023မှာ25ပွဲနိုင်82မှတ်ယူပေးတဲ့ Emery ကိုတော့ကြောက်ဖို့ကောင်းတယ်ဒါ Aston Villa အသင်းပေါ်ဘယ်လိုမြင်ကြလဲနောက်အခုဆိုရင်ကျွန်တော်ဇာတ်ထဲမှာဆိုရင် Watson လည်း short တော့လို့မရဘူး Watson ကလည်းအခုဒီ top 6 race မှာဆိုရင် तू ကအဆင့်ခွန်ဖြစ်တယ်ဘာဖြစ်ဖြစ်ဒီရာဒီကတော့တကယ်ကိုကြီးကောင်းနေပြီးတော့ Villa ပေါ်ဘယ်လိုမြင်ကြလဲ Emery ရဲ့အသင်း Champion Challenge ထိ Title Race ထဲမှာပါနေလားဒါမှမဟုတ်ရှင် top 4 race ပဲလားဘယ်လိုမြင်ကြလဲကိုမမဝင်ရအမှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်